မင်္ဂလာပါခင်ဗျာကျွန်တော်အောင်သူပါဒီ UB ရုပ်မြင့်တန်ကြားရဲ့မနက်9နာရီအချိန်ရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြပါပါမန္တလေးမြို့မဟာအောင်မြေမြို့နယ်ကနလန်က41လမ်းကုန်စိမ်းတန်းညာဆင်းမှာကိုဗစ် -19 ရောဂါပိုးတွေ့လူနာထပ်တိုးလာတဲ့အတွက်ကြောင့်ကုန်စိမ်းရောင်းချတဲ့ဆိုင်ငံ130ခန်းကိုနိုဝင်ဘာလ2ရက်နေ့ကစပြီးခဏပိတ်ခိုင်းထားတယ်လို့မလဲမြို့တော်စီပင်တာယာရေးကော်မတီကနေသိရပါတယ်။အဲ့ဒီဈေးမှာအော်တိုဝါလာ26ရက်နေ့နဲ့အော်တိုဝါလာ31ရက်နေ့ကစပြီးကုန်စိမ်းရောင်းချတဲ့ဈေးတဲ့2ယောက်စီကနေကိုဗစ် -19 ရောဂါပိုးတွေ့ရှိထားတဲ့အတွက်ကြောင့်သူတို့နဲ့ထိစပ်ခဲ့တဲ့သူ25ယောက်ကိုကွာလန်တင်းထားရှိထားပြီးစမ်းသပ်ခဲ့တဲ့အခါမှာနိုဝင်ဘာလ1ရက်နေ့ညပိုင်းကကိုဗစ် -19 အတည်ပြုလူနာ5ယောက်ကိုထပ်မံတွေ့ရှိခဲ့တာဖြစ်ပါတယ်။မန္တလေးစီပင်တာယာရေးကော်မတီဝင်ဦးကျော်စမ်းမြင့်ကသူတို့နဲ့ဆက်ဆက်တဲ့25ယောက်ကိုကွာလန်တင်းဝင်ခိုင်းထားပြီးဆက်လိုက်တဲ့အခါမှာ9ယောက်ထပ်တွေ့တယ်လို့ပြောဆိုပါတယ်။သူတို့နဲ့ ठी တွေ့ပတ်သက်ခဲ့တဲ့130တဆိုင်ကိုခဏပိတ်ထားတာဖြစ်တယ်လို့ပြောဆိုပါတယ်ခင်ဗျာ။ဘုကွေတိုင်းဒေသကြီး6မြို့ကဖုန်ကြီးကျောင်းတွေကိုကိုဗစ် -19 ကာလအတွင်းဆုံးအခက်အခဲမဖြစ်စေရအတွက်ပရာဟိတလူငယ်အဖွဲ့ကဆုံးခံပေးပြီးလိုက်လံကတ်လှူပေးနေတယ်လို့6ပရာဟိတအဖွဲ့ကကိုမြင့်သူကပြောဆိုပါတယ်။အဲ့ဒီလူငယ်အဖွဲ့ကိုကိုဗစ် -19 ကာလအတွင်းဆုံးခံမကြွားဖြစ်ကြတဲ့တန်ဃာတွေအတွက်ရည်မှန်းပြီးစစ်သမားလာဇန်းပိုင်းကစတဲ့ဖွဲ့စည်းထားတာဖြစ်ပြီးလုပ်ကန်နေတာလို့သိရပါတယ်။အခုလောဆယ်တော့အမှတ်17နဲ့12ရွှေတွင်းကုန်းရပ်ကွက်တွေမှာဆုံးခံပြီးကျောင်းတွေကိုဆုံးလိုက်ကတ်နေတယ်လို့ပရာဟိတဆုံးခံလူငယ်အဖွဲ့ကကိုမြင့်သူကပြောဆိုတာပါ။6မြို့ပေါ်မှာစတင်တိုက်စတိုက်တိုက်အပါအဝင်မျိုးပေါ်ကျောင်းပေါင်း82ကျောင်းနဲ့တန်ဃာတော်350ကျော်ရှိတယ်လို့မြို့နယ်သာသနာရေးဦးစီးဌာနကနေသိရပါတယ်ခင်ဗျာ COVID-19 ဒုတိယလိုင်းကာလကပထမလိုင်းထက်ပြည်တွင်းအလုပ်အကိုင်အခွင့်အလမ်းအ ਨੇ စုံအချိန်ဖြစ်လာပါတယ်ဒီသတင်းကိုစာကြည့်ပြပို့ထားတာပါပြည်ရင်းကိုဗစ်ကရောဂါကိုဆက်ပြန့်နှံ့မှုကအခုနှစ်မတ်လကတည်းကစတင်ခဲ့တာပါဒီလိုစတင်ချိန်မှာဆက်အလုံးတော်တော်များများကုန်ကျန်းပြန့်လတ်မှုကြောင့်လို့ပိတ်သိမ်းတာတွေရှိခဲ့ပေမဲ့အလုတ်ကိုင်အခွင့်အလမ်းကအထိုက်လျောက်ရှိနေစေဖြစ်ပါတယ်အလုတ်သမားညွှန်ကြားရေးဦးစီးဌာနရဲ့အလားအလိုက်ထုတ်ပြန်တဲ့ပြည်ရင်းအလုတ်ကိုင်ရရှိမှုစီးရင်တွေအရကိုဗစ်ပထမလိုင်းစတင်ချိန်မတ်လကနေမေလလောက်အထိပြည်ရင်းအလုတ်ကိုင်ရရှိမှုကလဆင်ပြင်းမြလူဦးရေ2000ကျော်အထက်မှာရှိခဲ့ပေမဲ့ဇွန်လကနေအောက်တိုဘာလတွေမှာတော့ပြင်းမြအလုတ်ရရှိသူဦးရေ2000အောက်ကိုစင်လာခဲ့တာပါ။ယောဂါဆိုခုနိုင်ငံလေးနဲ့မဟုတ်တိုင်းကမ္ဘာလုံးမှာရှိရဲ့နော်လူစုလူစားအလွှာအသီးသီးကတော့အတိတ်ကရောက်ကြတာပါပဲ။အဲဆယ်လုံးလေးဘူလူတိုင်းရဲ့ဆောဆတာရှိတယ်။ချုပ်ပြိပိတ်သွားတာရှိတယ်။ဒုလကောင်းပဲအချုပ်ကုန်အလုထဏာလေးတွေကပြန်ခေါ်နေတာလည်းရှိတယ်။နော်အဲ့ဒါတော့အရင်ရင်ကာလတူနဲ့တန်းရှိမယ်ဆိုရင်တော့ဒီချိန်မှာအလုကန်ခွန်လန်းကအနည်းဆုံးအချိန်လို့ပဲပြောပြစီ။လက်ရှိမှာပြည်ရင်းအလုတ်ကိုင်ခွန်လန်းကြဆင်းလာတဲ့အပြင်ကိုဗစ်ရောဂါဖြစ်ပွားနေတဲ့ကာလအတွင်းပြားဆွဲဆိုခံထားရတဲ့လုံသားရာချီရှိနေတာပါအများစုကအလုတ်သမားဌာနတွေနဲ့အထွေထွေအုပ်ချုပ်ရေးဦးစီးဌာနတွေကတဘာဝဘေးရန်နဲ့ဆိုင်ရာဥပဒေတွေအလုတ်သမားဥပဒေတွေနဲ့တရားစွဲဆိုထားတာဖြစ်ပြီးအမှုပေါင်း30ချက်မှရှိနေတယ်လို့ဒီအလုတ်သမားတွေအတွက်ကူညီဆောင်ရွက်ပေးနေတဲ့အလုတ်သမားအဖွဲ့အစည်းတွေကပြောပါတယ်ဒီကတော့ကျွန်တော်တို့ကဒီ COVID-19 ကာလအတွင်းမှာတရားစွဲဆိုခံရတဲ့အလုပ်သမားတွေရဲ့နောက်ပြီးအလုပ်သမားကြီးလှုပ်ရှားဆောင်ရွက်တဲ့သူတွေကတဖြည်းဖြည်းအရေးအတွက်များလာတယ်ပေါ့နော်အဲ့တော့များလာတဲ့ပုံမှာကြည့်လိုက်ရင်တရက်လုံးကြည့်လိုက်တဲ့အခါမှာအလုပ်သမားဝန်ကြီးဌာနဦးစီးအလုပ်သမားဝန်ကြီးဌာနကဦးစီးဌာနတွေဖြစ်နေတယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီအထွေထွေအုပ်ချုပ်ရေးဦးစီးဌာနဖြစ်ပါတယ်အဲ့တော့ဒီတော့တော်တော်များတယ်အမှုရေးတွေအားဖြင့်ဆိုလို့ရှိရင်တော့အားလုံးပေါင်းဆိုရင်ကျွန်တော်တို့က30ချောင်းလောက်ရှိတယ်အမှုရေးတွေအားဖြင့်ဆိုလို့နောက်လူရေးပတ်ဆိုလို့ရှိရင်လည်းကျွန်တော်က50လောက်ပြီးရှိတယ်။ဒါတောင်မှဆက်ယုံတယုံနဲ့ကနေရောက်90ကျော်ဆွဲခံရတာမပါသေးဘူး။အဲ့တော့ဒီကာလမှာကျွန်တော်တို့လုပ်ငန်းတွေကအင်တာမခက်ခဲကြုံရတယ်။အလုပ်ဖြုတ်လိုက်တယ်ဆိုလို့ရှိရင်ဟိုကိုယ့်ကဘယ်လောက်ဖန်မှန်နေမှန်နေအလုပ်ပြန်ရဖို့ဆိုရခိုင်တော့အင်တာမနည်းနေတာတွေ့ရတယ်။အဲ့တော့ဘာဖြစ်လဲဆိုတော့ကျွန်တော်တို့ဒီလုပ်ငန်းလှုပ်ရှားမှုတွေဖြစ်တဲ့ဆန္ဒပြတာတွေ၊တပိတ်ဖောက်တာတွေ၊စူပေါင်းတောင်းဆိုတာတွေ၊ခံမင်းလုပ်တာတွေဒါတွေဘာမှလုပ်လို့မရဘူး။လောက်တာနဲ့တရားစွဲတယ်ထောင်ထားတယ်လောက်တာနဲ့တရားစွဲတယ်ထောင်ထားတယ်ဆိုတော့ဒါတွေကတော့အင်တာမခက်ခဲတဲ့အနေအထားတွေဖြစ်နေတယ်အဲ့တော့ဒီဟာကိုလည်းကျွန်တော်တို့အနေနဲ့ပြန်ပြီးတော့မှစဉ်းစားဖို့လိုတယ်ခင်ဗျာအခု
အခုဆိုရင်မြန်မာပြည်တွင်ကိုဗစ်ကရောဂါကိုကြုံတွေ့နေရတာလာပေါင်း၈လောက်ရှိလာပြီဖြစ်ပါတယ်ဒီကာလအတွင်းအလုပ်ပြုတ်ခဲ့ရတဲ့အလုပ်သမား၂သိန်းခွဲထပ်မှရှိနေပြီးအလုပ်ကံပြန်လည်ရရှိမှုအခြေအနေကတော့ထပ်ဝလောက်กว่าနေတာပါအလုပ်ကံခွင့်လန်းအများဆုံးဖန်တီးပေးထားတဲ့ရန်ကုန်တိုင်းမှာဆိုရင်စက်ရုံပေါင်း၁၀၀လောက်အထိရောဂါပိုးကူးစက်တဲ့လုပ်သားတွေတွေ့ရှိလာရတဲ့အပြင် ပိုးတွေးဆောင်နေသောအလုပ်သမားနှစ်သိန်းခွဲထပ်ရမှုပိုးတွေးဆောင်နေသောလုပ်သမားတောင်းချီတဲ့လုပ်ခွင့်တွေရနာထားရတာပါကျမစာကြည့်ပါပိုးကူပိုင်အုပ်ချုပ်ခွင့်ရဒေသစီဆိုင်မြို့နယ်လက်ပုတ်ကျွေးရအုပ်စုမဲယုံအမှတ်၁မှာကျွတ်တင်မဲလာပေးတဲ့အဖို့အဖွားတွေကိုပိုးအမျိုးသားအဖွဲ့ချုပ် PNO နဂါးတစိမ့်ပါတဲ့မဲဆွယ်ပညာပေးစာအုပ်နဲ့အသိပညာပေးပြီးမဲဆွယ်မှုတွေပြုလုပ်နေတယ်လို့မဲယုံလေ့လာတဲ့သူတွေကပြောဆိုပါတယ် နဂါးဘုံကိုဒစိမ့်ရိုက်နှိပ်ခိုင်းတာဖြစ်ပြီးပါတီကခိုင်းတာလားဘသူကခိုင်းတာလဲဆိုတာကိုမသိရတယ်လို့တာဝန်ကျရကြီးကော်မရှင်ကိုပြောပြတော့မဲယုံအပြင်ဘက်မှာလှုပ်လို့ရတယ်လို့ပြောနေတယ်လို့မဲယုံလေ့လာတဲ့သူခွန်လေးခန်းကပြောဆိုပါတယ်ဒါအပြင်တချို့မဲယုံတွေမှာမဲပေးနေတဲ့အဖိုးအဖွားတွေကိုလှုပ်ဝဲမဲပေးခန်းအထိနှစ်ယောက်သုံးယောက်စောင့်ကြည့်ပြီးဘယ်ပါတီကိုထည့်ဆိုပြီးညွှန်ကြားနေတာလ
ဒီလိုဖြစ်ပွားမှုကတိုင်ကြားမှုရှိမှာကော်မရှင်ကဖြေရှင်းပေးမယ်လို့စီတိုင်မြို့နယ်ရွေးကောက်ပွဲကော်မရှင်ကပြောဆိုပါတယ်ခင်ဗျာ ကိုယ်စားလှယ်လောင်းတွေလူမှုကွန်ရက်ကနေမဲဆွယ်နေတာဟာထိရောက်မှုမရှိဘူးလို့နိုင်ငံရေးပါတီအများစုကပြောဆိုပါတယ်ဒီသတင်းကိုနေလင်းအောင်ကပြပို့ထားတာပါ နိုဝင်ဘာလရှိရနေ့မှာကျင်းပမယ့်ရွေးကောက်ပွဲအတွက်နိုင်ငံရေးပါတီတွေရဲ့မဲဆွယ်စည်းရုံးရေးကပြိုင်ဆိုင်ဖြစ်နေကြပါတယ်ဒါပေမဲ့ပြီးခဲ့တဲ့ရွေးကောက်ပွဲနဲ့မတူတာမြန်မာနိုင်ငံမှာတကြောပြန်ကိုဗစ် 19 ပြည်သူလူထုရဲ့တက်ကြွလှုပ်ရှားမှုကအဓိကဖြစ်တဲ့အတွက်ရွေးကောက်ပွဲကိုတော့တစုံတရာထိခိုက်မှုရှိဘူးလို့အန်အန်ဒီပါတီရဲ့ပြောရေးဆိုခွင့်ရှိသူကပြောပါတယ်ကျွန်တော်တို့ကိုဗစ်19ကြောင့်ကျွန်တော်တို့မဲဆွယ်စည်းရုံးမှုတွေကတန်တန်နဲ့ပဲလုပ်ရတယ်ဒါကြောင့်ထိရောက်မှုလည်းအားနေတာတော့အမှန်ပါခင်ဗျဒါပေမဲ့ကျွန်တော်တို့ပြည်သူတွေရဲ့နိုင်ငံကြီးတက်ကြွမှုကတော့ဒီနောက်ဆက်မှာတက်
ဒီကပွဲအတွက်တော့ဆုံးဖြတ်ထိခိုက်မှာမဟုတ်လို့ထင်ပါတယ်ယူကပွဲဝင်ရောက်ရှင်ပြိုင်မဲ့နိုင်ငံရေးပါတီတွေနဲ့လွတ်တော်ကိုယ်စားလှယ်လောင်းတွေဟာလွတ်လပ်ပြီးတရားမျှတာတဲ့ယူကပွဲဖြစ်ဖို့ကိုဗစ်-19ရောဂါပြန့်မောင်းမှုဖြစ်စေဖို့ညွှန်ကြားချက်ကျင်းဝန်လမ်းညွှန်တွေကိုလေးထားလိုက်တာဆောင်ရွက်ဖို့ယူဝီစီကထုတ်ပြန်ထားပါတယ်ကမ္ဘာကရောဂါကြောင့်လူမှုကွန်ရက်အသုံးပြုပြီ
general Luga, social media who attend Mangabaluma for Venilama Giluda, Mimoma, Mansu, and Tiumu Maluna, and Luda, social media, Tonya, be men who, like General Mimoma, Titu, Tiuda, Dedo, Nyanguara, Kubi Yoga Kawi, Dratamacha, Sigan Jaria, Nangae Party, Siung Yirigo, Han Dapini de Lu, Nangae Party, Miazuka, Piosu, Tavare, a Kulu Lumu Kuya Pogani de Saint, Mesu, Siung Yloadaha, Kunyasi, Dotem Shibabu, Tavime, Manangama, All Hang Tongswe to Nitaya, Louis, Miara, Mambime, Ludanzi Guro, Kotwachin and Messi Yonamuga, Arne Lu, USDP Party, Pioisu, Vinshiduga, Pioware. ဒီပြန်ကွင်းစင်းလာတော့ဘယ်ထိရောက်မလဲ။ဘောင်းစတော့အွန်လိုင်းသုံးဆွဲမှုကမြန်မာနိုင်ငံအနေထားရဥယျာဉ်များတာတော့မှန်တယ်။ဒါပေမဲ့လို့လူတိုင်းရဲ့ဟိုပါပေါ့နော်။ဟိုရှေ့ဟိုတော့ကိုယ့်ရဲ့ message ကရောက်နိုင်မှုအားနည်းတယ်လို့ဒီလိုပြောချင်ပါတယ်ဗျ။ဒါမဲ့လူဝင်မှာရှင်းနေမှာချင်းပါမယ်။နှစ်ထောင်စေရွက်ကွဲမှာပြည်နယ်နဲ့တိုင်းဒေသကြီးမဲဆန်နာနဲ့ထောင်တရာ59ခုနဲ့နယ်မြေအတွက်ပါတီ60တပါတီကပါတီ90ပြုနဲ့တည်တည်ပုတ်ပုတ်ကိုယ်စားလှယ်ပေါင်း 963 ခုပါဝင်ရှင်ပြိုင်ကြမှာပါ။ဒီလိုတနင်္ဂနွေနေ့တိုင်းတာနဲ့မဲယုံပေါင်း 4သိန်း 1000 ဝန်းကျင်အတွက်မဲယုံဝန်ထမ်း 4သိန်း
ငွေလင်းအောင်ပါရွေးကောက်ပွဲအတွက်ကြရပြည်နယ်မဲဆက်မြို့နယ်မဲဆန္ဒနယ်အမှတ်နှစ်မှာဝန်ကြီးချုပ်ဟောင်းဦးအေဖောင်းရှင်နယ်ရှင်ပြန်ရတဲ့အတွက်ဝန်ကြီးချုပ်ပုံရိပ်နယ်ငွေကြေးအခက်အခဲတွေကိုရင်ဆိုင်နေရတယ်လို့ကြရပြည်နယ်ဒီမိုကရက်တစ်ပါတီကိုယ်စားလှယ်လောင်းနော်မြင့်ထူးကပြောဆိုပါတယ် အဲ့ဒီအပြင်ပါတီတချို့ကလိုက်လံစည်းရုံးမှုတွေလုပ်တဲ့အခါမှာတိုင်းသာပါတီကိုမဲပေးရင်တိုက်ပွဲဖြစ်မယ်ဆိုတဲ့ပြောဆိုမှုတွေရှိနေတယ်လို့ဆိုပါတယ်တိုင်းသာပါတီကိုမဲပေးခြင်းအဖြစ်တိုက်ပွဲပြန်ဖြစ်နိုင်တယ်ဆိုတဲ့ပြောဆိုသံတွေကိုကြားရပြီးဒေသခံတွေကကြောက်တော့ကိုယ့်ကိုမဲမပေးရရဲတဲ့အထိဖြစ်တာမျိုးတွေမနေ့ပြန်လိုက်ရှင်းပြနေရတယ်လို့ဆိုပါတယ်ဝန်ကြီးချုပ်ဟောင်းဦး
Mutati Mukrisi, Easu Padiga, Ukemawe, Pidanzu Kongju Song Padiga, Uso El Mutu. Mutati Democratic Padiga, Totenenwe, Kayapine, Democratic Padiga, Nomi Tu Pibarekna. Hollywood Yosong, Johnny Defga, Tuha, Sunidego, Yanet Tulu, to take Chinakere, Vite, Lupin Chai, Trenza, the Songo, the Yayoma, Shonen Kevar, Trenza, yes, Swejeriha. The white man can edu the Yahoo the Atujiga, some share Kerelu, right out the Tanaga, no malat, Nayanima, Yosuare. At the garden, a connect you at Defa. The sand drains are two way to New Goose, newspaper, drains are tiny, drained out. Then what don't go, the ya, swekerava. The tonnage says you could need to drain some malema. Johnny Defa, drain how